စီးပွားရေးအတွက်ဥတည်ချက်၃ရက်နဲ့လုပ်နေပြီး၆လအတွင်းတိုးတက်လာမယ်လို့ဗိုလ်ချုပ်မှုချင်းမြောင်းလိုင်းကပြောနေပါတယ်။တိုင်းပြည်စီးပွားရေးအတွက်သူ့အနေနဲ့ဥတည်ချက်၃ရက်နဲ့လှုပ်ဆောင်နေပြီး၆လအတွင်းဒါဟာတိုးတက်လာနိုင်မယ်လို့ဗိုလ်ချုပ်မှုချင်းမြောင်းလိုင်းက MRTB ကနေတစင်18လပြည့်နိုင်ငံတော်ဝင်ထမ်းဆောင်မှုနဲ့ပတ်သက်ပြီးလူထုကိုပြောကြားတဲ့မိန့်ခွန်းမှာထည့်သွင်းပြောကြားတယ်လို့သိရပါတယ်။စီးပွားရေးအတွက်ဥတည်ချက်၃ချက်နဲ့ကျွန်တော်တို့လှုပ်ဆောင်နေပါတယ်။၆လအတွင်းတိုးတက်မှုတွေရှိပါမယ်။လောက်ကန်ခွန်းလန်းတွေဝယ်လဝါတိုးလာတာနဲ့ရောင်းကုန်တွေတိုးလာတာအပြင်တိုင်းပြည်ဝင်ငွေလည်းတိုးလာမယ်လို့သူကပြောပါတယ်။လက်ရှိမှာအမျိုးသားသဘာဝဘေးရန်ဆိုင်ရာစီမံခန့်ခွဲမှုရန်ပုံငွေမှာ COVID-19 ရောဂါကာကွယ်ထိန်းချုပ်ကုသရေးမျိုးသားအဆင့်ဗဟိုကော်မတီရဲ့ခွင့်ပြုချက်နဲ့စနစ်တကျ3လရရှိတဲ့ရန်ပုံငွေလက်ကျန်491.18 ဘီလီယံမှာချန်ဘီလီယံ400ကိုတည်တဲ့ရန်ပုံငွေထောင်ပြီးစိုက်ပျိုးမှုမျိုးကိုအခြေခံတဲ့ခြေလက်နေပြည်သူရဲ့လူမှုစီပေါ်ဘဝခွင့်ပြုတိုးတက်ဖို့စောင့်ရွက်ပေးနေတယ်လို့လည်းဗိုလ်ချုပ်မှုကြီးမင်းအောင်လည်းကပြောပါတယ်။လက်ရှိအချိန်မှာတော့ပြည်တွင်းမှာကုန်စည်လုံးတွေအဆမတန်ကျင်းပမှုနဲ့ရင်ဆိုင်နေရပါတယ်။ပြင်ပဈေးကွက်မှာရွှေတစ်ကျပ်သားကို23သိန်းကျော်အထိမြင့်တက်လာပါတယ်။ဒါအပြင်အမေရိကန်ဒေါ်လာကို2500ကျော်အထိမြင့်တက်နေပါတယ်။အစိုးရကသတ်မှတ်ချက်အရဘန်ဒီကသတ်မှတ်ချက်အရဒေါ်လာကို1850ကျပ်သာရှိပေမဲ့ပြင်ပမှာတော့အဲ့ဒီဈေးနဲ့မရဘူးလို့သိရပါတယ်။